မန္တလေးမှာဆိုလို့ရှိရင်ဖျားဘွဲမှာမစီဘူးဆရာဟိုနတ်ဘွဲတောင်ကျုံနတ်ဘွဲကြာစီးပြီဟမ်ရုပ်ရှင်မင်းသမီးမင်းသားဗမာပြည်မှာရှိသမျှမင်းသားအကုန်ရှိသမျှအချောက်တွေအစိုးတွေအကုန်အဲ့မှာလာကြပြီပျော်ကြတယ်နတ်ဘွဲလားနတ်ဘွဲနတ်ဘွဲရှင်ရှင်လေးဟုတ်အော်နတ်ဘွဲအဲ့တော့အိမ်နေမှာကြတော့လည်းပဲဖျားကြတော့ပန်းမရှိဘူးနတ်ကြတော့ပန်းနေတယ်ဘာဖြစ်လို့အဲ့လိုလောက်တာတော့ဟာမင်းတို့ကဖျားကဖန်းစားတဲ့မသားမရှိသေးတော့မကြောက်ဘူးနတ်ဖန်းစားတဲ့မသားကများတော့ကြောက်တာဟဟလားအဲ့လိုကိုကကိုငွေတန်းပြရလေဟုတ်အဲ့နတ်ကိုတင်းနေပူဇော်တယ်ဆိုတာဆရာတေးမှာကြောက်လို့လေဖန်းစားမှာကြောက်လို့လေအော်ဖန်းစားမှာကြောက်ဆရာတော့နိုင်ရှင်တဲ့နေရာမှာရန်တော်တယ်နော်ဆရာနော်အဲ့တော့ခရိယန်ဘာသာဝင်တွေကိုတွန်းလှန်တိုက်ခိုက်ဖိနှိပ်ချုပ်ချယ်နှိပ်စက်တပ်ဖြတ်နိုင်ပြီမဲ့ခရစ်တော်ရဲ့တရားကိုဘယ်လိုမှမဖြတ်စင်းနဲ့ခရစ်တော်တရားတည်ရှိနေတဲ့ဖြင့်ဟုတ်ကဲ့ခရိယန်ဆိုတာအမြဲတမ်းတည်ရှိနေမှာဟုတ်ကဲ့ဟုတ်ကဲ့အမြစ်ကလှန်လို့အပင်ကိုခုတ်လိုက်လို့တရောရှင်းပြီမဲ့ဟုတ်ကဲ့မျိုးစည်းဆိုတာရှိနေတဲ့အတွက်တောတောင်ဆိုတာပြန်လဲစိတ်နှံဆုပ်ပြေးမှာပဲဟုတ်ကဲ့အော်30ပုံဆို30လမ်းကိုပုံဆောင်တော့ပေါ့ဟုတ်တယ်ဆရာအော်ဒါအဲ့ဒါရှုပ်နေတာပေါ့နော်ရှုပ်တယ်လေးဆရာလူပြည်ကိုရောက်ချင်ရင်လူပြည်ကိုရောက်နိုင်တဲ့လမ်းကိုလုပ်ငရဲပြည်သွားချင်ရင်ငရဲပြည်သွားမဲ့အလုပ်ကိုလုပ်နတ်ပြည်ကိုသွားချင်ရင်နတ်ပြည်ကိုသွားမဲ့အလုပ်ကိုလုပ်နိဗ္ဗာန်ကိုသွားချင်ရင်နိဗ္ဗာန်ရောက်နိုင်တဲ့အလုပ်ကိုလုပ်ရအောင်ตุ๊ลันเนี่ยตุ๊ฉีดีล่ะเลยอ๋ออ๋อฉีดอ๋อๆกิโลเนาะโอเคอ๋อๆๆอ๋อไอ้นี่พุทธะมาเสียไอ้นี่อาจารย์นี่ตะตะเต็มไปล่ะใช่ป่ะใช่ดิอ๋อใช่ถ้าจังหวะเราพุทธะบาตาตรุเนี่ยอแท้อ่ะอซ้วยโหอะเย็นชุบอ่ะเลยสุดาเสียตินนั้น9เนี่ยมา2เนี่ยแล้วป่ะไอ้อซ้วยนี่โชดเลยอ๋ออ๋ออ๋อตรุอ่ะไอ้นี่ป่ะคุณน่ะวิสสุดากูลุ้งได้ไอ้ตังค์ขันยามเอไอ้นี่ขันยามเลยสุดะตุ้ยขันอยู่เจ็จี้กูอ่ะกูตั้วเลยอ่ะมาไม่เต็มชิ้นนะว่าอยิกี้โหไล่เลยงาตุ๊ยเนี่ยหาโคบูดางาขันเลยอูมั้ยตะนี่งานัวแหล่เบงโหဖြတ်ปุ๊ดาล่ะงาตะนี่งาแหล่เบงอဖြတ်ขันเลยอูมั้ยไอ้เนี่ยซ้วยชื่อเหรอชื่อเด้อเสียอ๋อเอ้าล่ะก็วิตรุวิแหล่เบงสุดแล้วไอ้นี่วิโตตันเนียโหกันโหไอ้นี่ลานเจ้าโหဖြတ်ไปနိုင်น่ะก็ဒီนี่เยชูคริสต์โหရဲ့အသွေးတော်ပဲဖြစ်တယ်ဆိုတာကိုနောက်ဆုံးကုနာအထက်ကအဟောင်းတွေထွက်တဲ့အခါတည်းမှာအတိတ်ထက်ရတာ။အော်ဒီကျင်းမှာဒီခရီးအားဖြင့်လည်းလူဒီတော်တော်များများသဘောပေါက်ဘူးတော့ကြောင်းလဲကြပါလေ။ဒါပေမဲ့မကြည်နဲ့တဲ့သူချို့ကဒီခွေပေါ်မှာသူတို့လူရင်းလေးတွေကိုယူပြီးတော့မှလူကျင်နာလေးတွေကိုယူပြီးတော့မှမကြည်နဲ့ချက်အရာလေးတွေကိုစတမ်းပြုစုပြီးတော့မှအမျိုးမျိုးတောင်းတောင်းထားတာတွေ့ရပါလေ။နော်ဒါလည်းကျမ်းစာထဲမှာငါနာမကြောင့်ခရဲ့ခံရလိမ့်မယ်သူတို့ဒီမင်္ဂလာရှိကြပြီဆိုတော့မင်္ဂလာရှိဖို့ရတဲ့ကျွန်တော်ကိုအဲပြုလုပ်ပေးတဲ့သူများကိုလည်းယေရှုတင်ပါတယ်လို့ကျွန်တော်ယေရှုတင်ကစားပြောခြင်းပါတယ်ဗုဒ္ဓဘာသာက31ပုံဆိုတော့31ပုံဘုံဆိုတာနေရာဌာနကိုပြောတာအေးဟုတ်လား31ပုံ31ဌာနဆိုတော့လမ်းပေါင်း31လမ်းပုံလို့သူတို့ကလမ်းတွေရှုပ်ပြီးတော့မျက်စိလဲနေတာဩမင်းတို့ဘာသာတရားဆိုတာခရစ်တော်အဖြစ်တမန်ကျမ်းစာထဲမှာအတိအကျရှိမှာဟုတ်ကဲ့လိုက်လျှောက်တယ်လိုက်မလျှောက်တယ်ကတော့ဟုတ်ကဲ့အများကြီးကွဲတာပေါ့ဟုတ်ကဲ့ခရိယန်ဒိုင်းနဲ့ခရစ်တော်စကားနားထောင်ခြင်းမှာနားထောင်ဟုတ်ကဲ့အခြားဘာသာဒိုင်းလဲသူတို့ယုံကြည်ကိုးကွယ်မှုနားထောင်ခြင်းမှာနားထောင်အကယ်လို့ကျွန်တော်ပြောပြမယ်အခုတယောက်ကဗုဒ္ဓဘာသာပေါ့အဲတယောက်ကဆိုတာတဲ့ဒါဗုဒ္ဓဘာသာပေါ့ဒါကခရိယန်ဘာသာပေါ့ဒါအစ္စလာမ်ဘာသာပေါ့ဟိန္ဒူဘာသာပေါ့အခြားသောဘာသာတွေရှိဟုတ်ကဲ့အကယ်လို့ကိုယုံကြည်ကိုးကွယ်တဲ့ဘာသာတရားရဲ့အနှစ်သာရအတိုင်းလားအဲ့ဒီလူတွေအရောအသက်ရှင်မယ်ဆိုတော့ကဘာမှာစစ်မယ်ဆိုတာမရှိဘူး။ကဘာမှာထောင်ဆိုတာလည်းရှိမှာမဟုတ်ဘူး။ကဘာမှာကျွန်တော်တို့အမုန်းပွားပြီးတက်ဖြတ်ညှင်းဆဲနေရလည်းရှိမှာမဟုတ်ဘူး။ကဘာမှာရှိမှာအားလုံးလူသားတွေအချင်းချင်းချင်းကျွန်တော်တို့ကဘာမြေကြီးဟာ paradise ပေါ့ဗျာ။ရောဂါနိဗ္ဗာန်ကိုဖြစ်နေမှာ။ဟုတ်ကဲ့။ဒါပေမဲ့အခုစိုးမိုက်ကြည့်နေတာလူတွေပဲလေ။အဲ့ဒီလူတွေရဲ့အတွေးမှားမှုအမြင်မှားမှုနှလုံးမမှန်မှုကြောင့်လုတ်တဲ့လုတ်ရမှားတွေကိုပဲပြောပါဆရာဝန်ကြီးလည်းတင်ပါပဲရုပ်ရှင်မင်းသားကြီးလည်းတင်ပါပဲနိုင်ငံတော်သမ္မတကြီးလည်းတင်ပါပဲဗိုလ်ချုပ်ကြီးလည်းတင်ပါပဲအေးဟုတ်ပါရဲ့အဲ့တည်ခြင်းတရားကိုတော့ဘယ်သူမှမလွန်ဆန်နိုင်ဘူးသို့တော်ယေရှုခရစ်တော်ကမရဏတည်ခြင်းနဲ့မရဏတည်တော်သူတို့ရဲ့သွားသောနိုင်ငံဟာပိုင်တဲ့ဘုရားဖြစ်တယ်အေးကောရမမပြောဘူးအဲ့တည်ခြင်းကိုမပိုင်တဲ့အတွက်သူကိုယ်တိုင်တည်ရတာပဲအေးပေါ့ဟုတ်ကဲ့ဆရာဒီယေရှုခရစ်တော်ဘုရားနဲ့ပါရာတရားဘယ်လိုကွာလဲဆရာကျွန်တော်ပြောပြမယ်ဘာသာတရားဆိုတာရှိတယ်ဘာသာဆိုတာကတွင်တင်ဆုံးမှာတာဟုတ်ကဲ့တရားဆိုတာကပို့ဆောင်ပေးတဲ့သဘောကဲတင်ပေးတဲ့သဘောဟုတ်ကဲ့ဘာသာက
ယခုဘဝမသေးခင်မှာတိဆောက်ပေးပြီဟုတ်ကဲ့တရားဆိုတာကသိပြီးတဲ့နောင်တမလုံးဘဝဒုက္ခကလွတ်စေတာဟုတ်ကဲ့အဲ့တော့ဘာသာနဲ့တရားဘာသာဆိုတာတုန်နေဆုံးမှာမို့ဟုတ်ကဲ့ကျွန်တော်အင်မတန်ကြည်ညိုလေးစားရတဲ့တည်တဲ့ကုဆရာတော်ဖျားကြီးဒေါက်တာအရှင်ဉာဏိတရဟောတဲ့တရားလေးကျွန်တော်ကြားဘူးတယ်တခါတည်းပုံဗီဒီယိုဗီဒီယိုစက္ကားကိုတခါတည်းပြောတော့ပြလိုက်တော့ဒါကစက္ကားကွန်ကွန်ကွန်ပါကွန်ပွင့်မြေသွားအဲ့ကျွန်တော်ကဆရာဘုရားဘာသာမှာဖုန်ကြီးဘုရားကနေရလဲကျွန်တော်တို့ဒီတရားတွေကကျွန်တော်တို့ခေါ်လာတာအဲ့တော့အကယ်၍ဆရာကိုဆက်သွယ်မယ်ဆိုလို့ရှိရင်ဆရာရဲ့လိပ်စာနဲ့ဖုန်းနံပါတ်လေးပြောပြပေးလို့ရမှာဆရာအေးကျွန်တော်လိပ်စာကတော့နော်ကျွန်တော်ရန်ကုန်မှာနေပါတယ်ကျွန်တော်အခုလက်ရှိရန်ကုန်ဗရမျာမြို့တင်မှာနေပါတယ်ကျွန်တော်ရဲ့အိမ်အမှတ်ကအမှတ်8မြအေးချမ်းလန်းဗရမျာမြို့တိဟုတ်ကဲ့မင်္ဂလာတုံမြို့နေဟုတ်ကဲ့အဲ့ဒါကျွန်တော်ရဲ့နေရာလိပ်စာပါကျွန်တော်မှာအခုသမီးတယောက်ရှိတယ်သားတယောက်ရှိတယ်အခုနတက်တည်ခံတဲ့အထက်မှာပေါ့နော်အာပို့ပြီးတော့လဲတက်တည်ကြဲကြဲပြပြမခံနိုင်ဘူးအဲ့တော့ပထမဘုရားသခင်ကကျွန်တော်ကိုပြောင်းလဲဖို့ရန်အတွက်ချင်းမနဲ့ဘုရားသခင်ကတွေ့ဆုံးပြီးခဲ့တော့လည်းပဲနောက်ဆုံးမှာတော့ဘုရားသခင်ကယုံကြည်သူဖြစ်တဲ့ကရင်အမျိုးသမီးနဲ့ပဲကျွန်တော်ကအခုပြန်ပြီးတော့ဘုရားသခင်ကဆုံဖက်စေတယ်နော်တကယ်အခုလည်းပဲရန်ကုန်မှာရှိနေတယ်ကျွန်တော်တို့မိသားစုကျွန်တော်အမျိုးသမီးကကရင်လူမျိုးဖြစ်ပါတယ်သမီးတယောက်ရှိတယ်သားတယောက်ရှိတယ်အခုနလိပ်စာအတိုင်းပဲကျွန်တော်လိပ်စာဖြစ်ပါတယ်ကျွန်တော်ဖုန်းနံပါတ်ကတော့0939432599 39432599389ဆိုရင်ကျွန်တော်နဲ့ဆက်သွယ်လို့ရမှာပါလို့เนาะဟုတ်ကဲ့ပါဆရာ